အားလုံးပဲမင်္ဂလာပါအငြင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေးလမ်းစဉ်ကတော့ G6 သင်ယူအခန်း6ရဲ့လမ်းစဉ်1ပဲဖြစ်ပါတယ်ဆရာတို့လေ့ကျင့်ခန်းပုံစံလေးကိုဆက်လက်လေ့လာလိုက်ရအောင်ပါပုံစံနံပါတ်1မှာပေးထားသောညီမျှခြင်းများကိုစာစကားဖြင့်ဖော်ပြပါလို့ပြောထားပါတယ်နံပါတ်ကကြီး P-7 equal 12လို့ပေးထားပါတယ်စာစကားဖြင့်ဖော်ပြမယ်ဆိုရင် P ထဲမှာ7နှုတ်ချင်းဤရလက်သည်12ဖြစ်သည်လို့ရေးပြလိုက်ရင်ရပါပြီနံပါတ်ခါခွေ 3/4y equal 15လို့ပေးထားပါတယ်y e 4ပုံ3ပုံသည်50ဖြစ်သည်နံပါတ်ကငယ် 2x - 5 equal 15လို့ပေးထားပါတယ် x e နှစ်ဆမှ5နှုတ်ချင်းသည်50ဖြစ်သည်လို့ရေးပြလိုက်ရင်ရပါပြီနံပါတ်ကကြီး x + 3x equal 60လို့ပေးထားပါတယ်ထို့ကြောင့် x နှင့် x e 3ဆပေါင်းခြင်းသည်60ဖြစ်သည်လို့ရေးပြလိုက်ရင်ရပါပြီယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေးလမ်းစဉ်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ